ီးခဲ့တဲ့နှစ်ကထက်ပြည်ပကုန်သွယ်မှုကန်ဒေါ်လာ1ဘီလီယံကျော်တိုးလာတယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနထံကသိရပါဗျ။2019-2020ဘဏ္ဍာနှစ်မှာပြည်ပကုန်သွယ်မှုကအမေရိကန်ဒေါ်လာ 33.5 ဘီလီယံကျော်ထိကုန်သွယ်နိုင်ခဲ့တာပါ။ဒါဟာပြီးခဲ့တဲ့2019အောက်တိုဘာလကနေ2020ဩဂတ်လအထိ17လအတွင်းကုန်သွယ်မှုကနေရရှိခဲ့တဲ့ပမာဏပဲဖြစ်ပါတယ်။ပြီးခဲ့တဲ့2018-19ဘဏ္ဍာနှစ်17လကာလအတွင်းပြည်ပကုန်သွယ်မှုပမာဏနဲ့နှိုင်းယှဉ်တော့ကုန်သွယ်မှုပမာဏကအမေရိကန်ဒေါ်လာ 1.6 ဘီလီယံကျော်တိုးတက်လာခဲ့တာပဲဖြစ်ပါတယ်။ကုန်သွယ်မှုတိုးတက်လာတဲ့လတွေမှာ COVID-19 ရောဂါဖြစ်ခဲ့တဲ့ match လာကနေလက်ရှိအချိန်ထိပါဝင်လာကြောင်းထဲတော့ကုန်သွယ်မှုကရော့ကျသွားတာမရှိသေးတာလည်းဖြစ်ပါတယ်။ကုန်သွယ်မှုအပိုင်းမှာတော့လေယာထွက်ကုန်ရေထွက်ကုန်တက်တုတွင်းထွက်နဲ့စက်မှုကုန်ကြောပစ္စည်းတွေကိုအခုနှစ်မှာပုံမှန်ပြီးတင်ပို့နိုင်ခဲ့တယ်လို့သိရပါပါတယ်ခင်ဗျာ။